ကိုကိုင်မြို့နယ်နဲ့နှစ်ဘက်ကကြားကနန့်ကွတ်ရွာနဲ့ရှုကင်းသာအတက်နေရာတဝိုက်မှာတမရော်နဲ့အမ်မျိုးသားလူမျိုးကြီးတမရော်တီအန်အန်တို့ဒီမနက်ကတိုက်ပွဲဖြစ်ခဲ့ပါတယ်။မူဆယ်မြို့ကနေဆင်းလာတဲ့တမရော်ရင်နန်းကြီးနန့်ကွတ်ရွာနားကိုဖျက်တမ်းပြီးချိန်မှာတိုက်ပွဲစတင်ဖြစ်ခဲ့တာလို့ဒေသခံကပြောပါတယ်။နန့်ကွတ်ရွာအနီးလေးနေရာလောက်မှာမနက်7:00ကြာကနေတိုက်ပွဲစတင်ဖြစ်ခဲ
ไอ้มาตะเนี่ยเอ็นเอลดีเซ็นบอสิเดอนามาลิเอ้ยโหเวนี่ดูยาวเนี่ยนี่ดูกุยก้าเลยจะมาตั้วจะดิวเนเน่เสียเมจิจะดิใช่มั้ยอ่ะอะคูเลยตะเนตะตะน่ะเตะตันจันจ้าเลยจ้ะเอ้ยก้าเลยโหมาตั้วเลยลูกกุไข่ชิเนลูกชิลูไม่เอานี่ดูกุยฉีตั้วล่ะไอ้ตั้วไม่เอาลูกจะเล่นล่ะจ้ะแต่ไม่ตั้วลูกไม่เอาไอ้ตําเราตีอันนั้นนี่เปลี่ยนใจอย่าสิบุมุไม่ไอ้จ่อก็ตรุสิจ้องนี่ก้าลั่นเพ็ดตั้นเฉย
sijang ka di musabe ga la lu pyo ma chi mu khna le phit de lu pyo di si yin dan de zi lo phi man do ya de ne khe ha chu ti lu pa ga tan tin yi ya shi le di chou se ma ma pa le ne di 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 pa le no mi chi ya ro mi so di ti si ga ro jin lo mi ya ti တိုက်ပွဲအတွင်းမှာတမ်မတော်စစ်ကားတစ်စီးပျက်စီးခဲ့တယ်လို့လက်နက်ခဲယံတချို့သိမ်းဆည်းရမိတယ်လို့ တီအန်အန်ကပြောပါတယ်တမ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ဗိုလ်မှူးချုပ်ဇော်မင်းထွန်းကတော့တမ်မတော်စစ်ကြောင်းကားတွေနက်ကုတ်အနီးမှာဘိုင်းခွဲတိုက်ခိုက်ခံရတာဖြစ်ပြီးစစ်ကားအနည်းငယ်ပျက်စီးတယ်လို့ပြောပါတယ်နန်းဖတ်တောင်းနဲ့ကုတ်ခိုင်ရမှာဟောတမ်မတော်လုံလို့စောင်းရနေနေမှာကိုမိုင်းခွဲတိုက်ခိုက်ရတာရှိတယ်ရှုရင်းတာနဲ့ခုနောင်ရရပေါ့နန်းကုတ်အ အရင်ရောက်ခဲ့မိတာနဲ့ထောင်းဆောင်မှာဖြစ်ပါတယ်အဲ့တော့အနည်းငယ်ချက်ပြီးသွားတယ်ကြည့်ကြကြရရှိမှုကြောင့်ဒီကြကြရရှိမှုကြောင့်ပြောကြပြခတ်တာပေါ့ဒါပါပဲဒီနေ့ညနေပိုင်းအထိတမ်မတော်ကနန့်ကွတ်နဲ့ရှုကင်းသာတဝိုက်မှာနယ်မြေရှင်းလင်းနေတယ်လို့လဲဆိုပါတယ်ဒေသခံနဲ့ခီးသွွားကားတွေကတော့ညနေပိုင်းအထိနန့်ကွတ်ရွာတဝိုက်လက်နက်ကြီးလက်နက်ငယ်ပြစ်ခတ်တဲ့နေကိုကြားနေရပြီးမူ
ကိုခိုင်နယ်နှစ်ဖက်ကကြာမှာ2019ခုအောက်တိုဘာလ3ရက်နေ့တွင်တမ်ရုံနယ်အတီအန်အန်နေတိုက်ပွဲကြောင့်အရက်သားတွေတိစုံထိခိုက်ဒဏ်ရာရတာခီးတွားကားတချို့မိရှုခံရတာအပြင်ထောင်နဲ့ချီတဲ့ဒေသခံတွေကိုခိုင်မျိုးပေါ်ကိုနေရက်ဆွန့်ခွာခဲ့ရပြီးမူဆယ်မန်လီလမ်းပိုင်းတလ နီဝါ ပိတ်ဆို့မှုဖြစ်ခဲ့လို့ကိုခိုင်နယ်နှစ်ဖက်ကကြားကကြေးရွာတွေစာနယ်ရိတ်ခါပြတ်တောက်ခဲ့ရပါတယ်လက်ရှိမှာကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရေးကာလကြောင့် TNN ဘက်ကမေလကုန်ထိအပြည့်ရဲ့ကာလတတ်မှတ်ထားသလိုတမ်ရော့ဘက်ကလည်းရခိုင်ဒေသကလွယ်ပြီးကျန်တဲ့ဒေသတွေမှာအပြည့်ရထားမယ်လို့ထုတ်ပြန်ထားပါတယ်ဒီလိုထုတ်ပြန်ထားတဲ့ကြားကပဲဒီကနေ့တိုက်ပွဲဖြစ်ပွားခဲ့တာပါဒေသခံတွေကတော့ကိုရိုနာဗိုင်းရပ်စ်ရောဂါကာလမှာကိုခိုင်ဒေသအတွင်းမနစ်ကလိုတိုက်ပွဲတွေမဖြစ်အောင်သက်ဆိုင်ရာအဖွဲ့တွေထိန်းသိမ်းဆောင်ရွက်ပေးစေချင်တယ်လို့ပြောက